တရုတ်တိုက်လေယာဉ်တွေနဲ့ဘုံးကျဲလေယာဉ်တွေဝင်ရောက်လာတာကြောင့်ထိုင်ဝမ်ကသူတို့ရဲ့တိုက်လေယာဉ်တွေအလှည့်အမြန်ပြန်စီလုခဲ့ရပါတယ်။ထိုင်ဝမ်အရှိတောင်ပိုင်းလေကြောင်းကာကွယ်ရေးစုံကိုတရုတ်တိုက်လေယာဉ်တွေနဲ့ဘုံးကျဲလေယာဉ်တွေပါဝင်လေယာဉ်39စီဝင်ရောက်လာတာကြောင့်သတိပေးဖို့ထိုင်ဝမ်ကတိုက်လေယာဉ်တွေအလှည့်အမြန်စီလုခဲ့ရတယ်လို့ထိုင်ဝမ်ကာကွယ်ရေးဥက္ကဋ္ဌကပြောပါတယ်။ထိုင်ဝမ်လေကြောင်းကာကွယ်ရေးသက်သေခံစုံရဲ့တောင်ပိုင်းဒေသတွေပါဝင်တရုတ်လီတက်ကမကြာခဏပြုတ်လုတဲ့မရှင်ကြောင့်ပြီးခဲ့တဲ့နှစ်နှစ်တွင်ထိုင်ဝမ်ကစောတကတက်ခဲ့ပါလေ။ဒီဇင်ဘာ22ရက်နေ့တရုတ်ရဲ့ကျူးကျော်ဝင်ရောက်မှုမှာတိုက်လေယာဉ်20စီးအိတ်စစ်ဘုံးကျဲလေယာဉ်6စီးအပြင်ဝေဟင်လောင်စာဖြစ်တင်းလေယာဉ်တွေလည်းပါဝင်တယ်လို့ထိုင်ဝမ်ကာကွယ်ဝန်ကြီးဌာနကပြောပါလေ။ထိုင်ဝမ်ကျွန်းနားမှာတရုတ်စစ်သင်္ဘော3စီးကိုလည်းတွေ့မြင်ခဲ့ရပြီးတရုတ်လေယာဉ်အများစုဟာထိုင်ဝမ်ကျွန်းရှိတောင်ဘက်ကမ်းလွန်ဒေသမှာပျံသန်းခဲ့တယ်လို့ထိုင်ဝမ်ကာကွယ်ဝန်ကြီးဌာနကပြောပါလေ။တရုတ်လေယာဉ်တွေပျံသန်းချိန်မှာထိုင်ဝမ်ဒုံးကျည်ကာကွယ်စနစ်တွေနဲ့စောင့်ကြည့်ခဲ့ပြီးသတိပေးတဲ့အနေနဲ့တိုက်လေယာဉ်တွေဆီလွတ်ခဲ့ပါလေ။ထိုင်ဝမ်စိုးရရဲ့တီးကြားတိပေးချက်အနေနဲ့အရှိတောင်ပိုင်းကမ်းလွန်မှာခုသတင်းပတ်တွင်ဒုံးကျည်တွေပစ်ခတ်လေကျင်းပါဖြစ်တယ်လို့သိရပါလေ။ထိုင်ဝမ်ကိုသူတို့ပိုင်တဲ့ဒေသလို့သတ်မှတ်ထားတဲ့တရုတ်ဟာသူတို့ရဲ့အုပ်ချုပ်မှုကိုလက်ခံရေးမကြာသေးခင်ကဖိအားတွေပို့ပေးလာပြီးကိုယ်ပိုင်အုပ်ချုပ်နေတဲ့ထိုင်ဝမ်ကမိမိတို့အနေနဲ့ငြင်းချင်းလိုလာပေမဲ့တကယ်လို့တိုက်ခိုက်ခံရရင်တော့ကိုယ်ကိုယ်ခုခံကောက်ွယ်မယ်လို့ကြွေးကြော်ထားပါလေ။